မြန်မာနိုင်ငံသူနိုင်ငံသားအပေါင်းစိတ်ရောကိုယ်ပါလုံခြုံငြိမ်းချမ်းကြပါစေကြောင်း PTV အဖွဲ့သားများကဆူတောင်းမြေတာပို့တာလိုက်ရပါတယ်။အခုချိန်ကစပြီးတိုင်းရင်းသားညီနောင်အင်အားစုတွေပြည်ထောင်ကာကွယ်တပ်မတော် PDF တပ်သားတွေနဲ့ပြည်သူလူထုတို့ရဲ့အရှိန်အဟုန်မြင့်လာတဲ့တိုက်ပွဲသတင်းတွေကိုစုစည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်ကျော်နေဦးပါ။ပထမဆုံးအနေနဲ့ကန်ကောက်ဘက်ကစစ်ကြောင်းထိုးလာတဲ့စစ်ရင်နန်းကို WYDF ဂံကောကမိုင်းဆွဲတိုက်ခိုက်ရာစစ်ကောင်စီမှ40ဂျော်တေဆုံးပြီးတန်ချက်ကာတစည်းနဲ့စစ်ကား5စီးပျက်စီးခဲ့တဲ့တဲ့ရင်းကိုတင်ဆက်ပေးပါပါမကွေးတိုင်းဂံကောဘက်ကစစ်ကြောင်းထိုးလာတဲ့အစီးရေ90ကျော်ပါစစ်ကောင်စီရင်တန်းကိုအော်တိုဘလာ9ရဲ့ညနေ3:00ခွဲကံမှာ WYDF ဂံကောကဗဒေတာမိုင်း14လုံးဖြင့်မိုင်းဆွဲတိုက်ခိုက်ခဲ့ပြီး ဒဏ်ချက်ကအမြောက်ကားတစီစစ်ကားငါးစီးပြက်စီးကစစ်ကောင်စီတပ်သား40ကျော်တေဆွန်ပြီး30ကျော်ဒဏ်ရာရတော့ကြောင်း WDF ကအတီးပြုတ်သတင်းထုတ်ပြန်ခဲ့ပါတယ်။အကြမ်းဖက်စစ်ကောင်စီအနေနဲ့လက်နက်ကြီးများစစ်တပ်နဲ့များဖြင့်ရန်တန့်ပစ်ခတ်ခဲ့ကြောင်း WDF ဂန်ကောအနေဖြင့်အထူးအခိုင်မရှိဘဲအောင်မြင်စွာစုတ်ခွာနိုင်ကြောင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒီစစ်ကောင်စီရှင်နန်းကိုပလဲမျိုးနယ်အတွင်းမှာလဲပလဲ PDF နဲ့ PAE ကပူးပေါင်းတိုက်ခိုက်ခဲ့လို့ ठीक है จ่าซုံးမှုတွေရှိခဲ့ပြီးဆက်လက်ထွက်ခွာလာရမှာဂံကောမြွနေတဲ့အယောက်ထပ်မံတိုက်ခိုက်ခံရတာဖြစ်ပါတယ်လက်တလောစစ်ရေးအခြေအနေအရဂံကောကလီလန်ဂံကောထီလန်လန်တလျှောက်ခီးတွွာလာခြင်းမပြုကြဘို့ပြည်သူများကို WDF ကအသိပေးထားပါတယ်ဆလဘီရေစကြိုမှာစစ်ကောင်စီခန့်အုပ်ချုပ်ရေးမှု39ဦးတရားဝင်နှုတ်ထွက်ပြီး ဥရောပရေမှုအများအပြားထွက်ပြေးကြတာကြောင့်အခြေခံဥရောပရေရန်ရည်ရက်ဆိုင်တွားပြီးဆိုတဲ့တဲ့ရင်ကိုတင်ဆက်မှာပါမကွေးတိုင်းရေစကြိုမြို့နယ်မှာရက်ွက်နှစ်ကြီးရွာဥရောပရေမှု89ဦးရှိတဲ့အနေနဲ့ဥရောပရေမှု39ဦးတရယဝင်နှုတ်ထွက်သွားပြီးကျန်ရှိတဲ့ဥရောပရေမှုများဟာလည်း၎င်းတို့ဥရောပတာဝန်ယူရမယ့်ကြီးရွာများမှာမနေရပဲထွက်ပြေးတိန့်ဆောင်နေကြတာကြောင့်အခြေခံဥရောပရန်ရည်ပြိုလဲသွားပြီးဖြစ်ကြောင်းဒေတာတင်ရင်းမြင့်ကပြောပါရ မကွေးတိုင်းရေစကြိုမြို့နယ်မှာအုတ်ချုံရင်မှုများနှုတ်ထွက်နေခြင်းနှုတ်ထွက်စာမတင်တော့လဲ၎င်းတို့အုတ်ချုံတာဝန်ယူရမယ်ရက်ရွာမှာမနေရဲပဲတက်ရင်296 290 298စစ်တပ်များအတွင်းတို့မိသားစုသားမကဆွေမျိုးသားချင်းများပါခေါ်၍တွားရောက်နေထိုင်နေကြတော့အုတ်ချုံရင်မှုများရှိလာခြင်းစစ်တပ်ထဲမှာလည်းတွားရောက်ပုန်းခိုခြင်းမပြူရဲပဲအခြားသောရက်ရွာများတို့ပြောင်းရွှေ့ထွက်ပြေးကြခြင်းတို့ကြောင့်အခြေခံအုတ်ချုံရင်ရနေရာပြိုလဲရက်ဆိုင်သွားခြင်းပါ လက်ရှိနောက်ဆုံးသတင်းများအရမြို့ပေါ်ရက်ွက်ရှစ်ခုမှအုပ်ချုပ်ရေးမှုများအားလုံးနှုတ်ထွက်စာတင်သွ óa ကြပြီးဖြစ်ကြောင်းသိရှိရပါတယ်။ဆလတ်တင်ပြပေးပါကတော့နေပြည်တော် CID ရုံးမှဘုံပေါက်ကွဲမှုရဲမှုအပအဝင်ရဲလေးဦးတင်ရရာပြီးတန်လျင်ရေဒတ်ဌာနချုပ်အပအဝင်နေရာတချို့မှာဘုံးတွေဇက်တိုက်ပေါက်ကွဲနေတဲ့သတင်းပါ နေပြည်တော်ပြည်ထောင်စုဝန်ကြီးဌာန CID မှဦးကင်းစုံစမ်းရေးဌာနရုံးခန်းမှာအင်္ကာနှင့်ညက်နေ၄နိုင်ဝင်းကျင်အချိန်ဘုံပောက်ကွဲမှုဖြစ်ပွားခဲ့ပြီးရဲမှူးတအူအပါဝင်ရဲလေးဦးဒံယာရရှိကြောင်းနေပြည်တော်သတင်းရက်ကွက်ထံမှသိရှိရပါတယ် CID ရုံးသို့ရောက်ရှိလာတဲ့ပါဆယ်ဘုံကိုဖွင့်ကြည့်ရာမှာပောက်ကွဲခြင်းဖြစ်ပြီးဒံယာရရှိထားတဲ့ရဲဝင်းတန်းအချို့မှာအသက်အန္တရာယ်စိုးရိမ်ရတယ်လို့သတင်းတွေထွက်ပေါ်နေပြီးဒံယာရခဲ့တဲ့ရဲအရာရှိ၄ဦးနဲ့ ရတုအက er ြီးဆုံးဖြစ်သူ CID ဒူရဲမကြီးဇော်တန်းဆိုသူမှာခြေတစ်ဖက်ဖျက်ရမိဖြစ်ကြောင်းသိရှိရပါတယ်။အလားတူရန်ကုန်တိုင်းတန်ရင်မြို့ရေတက်ဌာနချုပ်တဝိုက်မှာလေအော်တိုဘာလ9ရဲ့နေ့မှာဘုံမြပေါက်ကွဲခဲ့ပါတယ်။တန်ရင်ကညာနာယုံနီမှာလေအော်တိုဘာ9ရက်နေ့ည9နာရီခွဲခန့်ကအလွန်ကြေလောင်သောအတံဖြင့်ဘုံပေါက်ကွဲသွားခဲ့ပါတည်ရယ်။ဆလဘီ နာမခတိုင်မူစစ်ကြောရင်းမှာလက်လွန်တေဆုံးမှုသတင်းထွက်ပေါ်လာတဲ့သတင်းကိုတင်ဆက်ပေးပါပါစီမံခံကွဲမှုညံပြင်းတဲ့ဆိုတဲ့အကြောင်းပြချက်နဲ့ဖန်းစီအကြေကျုပ်ကြာခံနေရတဲ့အနောက်မြောက်တိုင်းစစ်ဌာနချုပ်တိုင်မူဘုံမူချုပ်ဖြိုးတန့်ဟာစစ်ကြောရင်းမှာလက်လွန်ပြီးတေဆုံးသွားခဲ့ပြီလို့မိသားစုနဲ့နှီးဆက်သူက DVB သတင်းဌာနကိုပြောခဲ့တယ်လို့ဆိုပါရစေအနောက်မြောက်စစ်ဒေသမှာစစ်ကောင်စီတပ်သားတွေထိခိုက်တေဆုံးမှုများနေတာကြောင့် နောက်အမြတိုင်းစစ်ထာနာကျုပ်တိုင်းမူဘုံမူကျုပ်ဖြိုးတန့်ကိုစစ်တက်ကနေအိမ်အကျေကျုံနဲ့ဖမ်းဆီးထားပြီးသူ့နေရာမှာအာနာသိန်းစစ်ကောင်းဆောင်ကစစ်စင်ရေးအထူးအဖွဲ့မှ၂ရက်ဖြစ်တဲ့ဒုတိယဗိုလ်ချုပ်ကြီးတေဇကျော်နဲ့ဒုတိယဗိုလ်ချုပ်ကြီးတန်းလှိုင်ကိုဆေလွတ်ခါကင်တွယ်ခိုင်းလိုက်တယ်လို့စစ်တက်ထိပ်ပိုင်းခေါင်းဆောင်တွေနဲ့နှိဇက်သူတွေက DVB ကိုပြောပါရတယ်။ DVB သတင်းဌာနရဲ့တက်တွင်းသတင်းအရင်းအမြစ်တစ်ယောက်ကတော့နာမခတိုင်းမူဘုံမူကျုပ်ဖြိုးတန့်တေဆုံသွားပြီဆိုတာကိုသူ့နဲ့နှိဇက်သူတွေအတိုင်းဝိုင်းကပြောဆိုနေကြပါမိပေမဲ့ 土嶺で帝牟帝空を圧倒不尽ないでぶとそうばれ。側階端の侵皮類が美術加具位鉄類で台部類頭間、色顔色白が地形帝衝も苗破けだ類を飛侵潜脱部、南牧隊無本無軸票炭を翻し来び、阿末6色染衣乙頭敗無、第二部軸地丹欄を矢移隊無にて打輪背来だとပြောばれ。 ဆလာဘေးအမျိုးသားညဥ်ညူရေးအစိုးရပြည်ထောင်စုဝင်ကြီးဌာနကထုတ်ပြန်တဲ့ပြည်သူ့ခုခံတော်လှန်စစ်အမတန်းအချက်အလက်များကိုတင်ပြပေးပါမယ်။အာနာဒင်းအကြမ်းဖက်စီးအုပ်စုရဲ့ပြည်သူလူထုအပေါ်အကြမ်းဖက်ပြင်းထန်ဆီးတိုက်ခိုက်တတ်ဖြတ်နေမှုများကိုပြည်သူလူထုတရေလုံးကအသက်ရှင်တန်ရေးအတွက်မိမိကိုယ်ကိုမိမိခုခံကာကွယ်ရင်းအပြည့့်ခုခံစစ် People's Defensive Wall ကိုဆင်နွှဲလျက်ရှိပါတယ်။တရင်အချက်အလက်များအရ9ရက်ဆေလာ2021ရဲ့နေမှာပြည်သူ့စစ်ရေးပြတ်မှတ်69နေရာ အနောက်ကျွန်းရဲ့ပြည်မှာဆက်တနေရာနဲ့စီဘွားရေးပြည်မှာ၄နေရာတို့ကိုခုခံတိုက်ခိုက်နိုင်ခဲ့ပါတယ်။စစ်အာဏာရှင်စနစ်မြမအမေဘောကအပြေးတိုင်ချုပ်ငင်းရင်းနဲ့ Federal Democracy တိဆောက်ရေးအတွက်ငင်းချန်းစွာဆန္ဒပြတဲ့လူထုတပိတ်တိုက်ပွဲများကပြည်내내တိုင်းဒေသကြီးများမှာဖြစ်ပွားပေါ်ပေါက်လည်းရှိနေဆဲပါ။မြေပြင်မှာယခုတွေ့ရတဲ့တရင်အချက်လက်များထက်ပိုရဲ့ဖြစ်ပွားနိုင်ပါတယ်ခမ။